မန္တလေးတိုင်းဒေသကြီးပြည်ဦးလွင်ခရိုင်စင်ကူးမြို့နယ်တွင်စင်ကူးမြို့တန်ရှင်းတာယာလှပရေးအတွက်စုပေါင်းတန်ရှင်းရေးဆောင်ရွက်ခြင်းကိုယနေ့နံနက်ပိုင်းကရွှေကူကြီးဖျားစင်ကူးမြို့အခြေခံပညာထက်တန်းကျောင်းနှင့်စင်ကူးမြို့တွင်လမ်းဘေးဝဲရာတို့တွင်ပြုလုပ်ခဲ့ကြောင်းသိရပါသည်အဲ့ဒီလိုစုပေါင်းတန်ရှင်းရေးဆောင်ရွက်ရာမှာတပိတ်ချင်းတက်နယ်မှဒုတိယဗိုလ်မှူးကြီးမျိုးတန့်စဉ်တပိတ်ချင်းခရိုင်အထွေထွေအုပ်ချုပ်ရေးဦးစီးဌာနခရိုင်အုပ်ချုပ်ရေးမှူးဦးရဲမြတ်တင်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးထွန်းကျော်နိုင်နဲ့စီမံအုပ်ချုပ်ရေးအဖွဲ့ဝင်များကအနီးကပ်ကြီးကြပ်ဆောင်ရွက်လျက်ရှိပြီးဌာနဆိုင်ရာများ၊နယ်မြေခံတပ်ဖွဲ့များ၊ရက်ကွက်အုပ်ချုပ်ရေးမှူးများ၊လူမှုရေးအသင်းအဖွဲ့များနဲ့ဒီသူများပူပေါင်းပါဝင်သောအဖွဲ့တို့ကရွှေကူကြီးဖရာဤဖရာရင်ပြင်တန့်ရှင်ရေးပြုလုပ်ခြင်းနှင့်ဖရာပရဝုံအတွင်းအပြင်တို့ရှိမြက်ပေများရှင်းလင်းခြင်းတန့်ရှင်ရေးပြုလုပ်ခြင်းများဆောင်ရွက်ခဲ့ကြပြီးစင်ကူးမြို့အခြေခံပညာအထက်တန်းကျောင်းနှင့်စင်ကူးမြို့တွင်လမ်းဘေးဝဲရာတို့ရှိမြက်ပေများရှင်းလင်းခြင်းအမိုက်တရိုက်များရှင်းလင်းခြင်းတို့ဆောင်ရွက်ခဲ့ကြပြီးထွက်ရှိလာသောအမိုက်များအားမြို့နယ်စီမံတရားရေးအဖွဲ့ပိုင်းအမိုက်သိရင်ဖြင့်စနစ်တကျစွန့်ပစ်ခဲ့ကြကြောင်းသိရပါသည်ဒီသတင်းကိုစင်ကူးမြို့နယ်ပြန်ဆက်မှပေးပို့တာဖြစ်ပါတယ်ရှင်